အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ဆိုင် tutorial နေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ video မှာဆိုရင်ကျွန်တော်အနေနဲ့ဒီ YouTube မှာပေါ့နော်ဒီ live stream လုပ်မယ်ဆိုရင်ဘယ်လိုမျိုးလုပ်ရမလဲနောက်ပြီးတော့ OBS နဲ့ပေါ့နော်ဘယ်လိုမျိုးချိတ်ဆက်ရမလဲဆိုတာကိုလည်းကျွန်တော်အနေနဲ့လုပ်ပြပေးမှာပဲဖြစ်တယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့အနေနဲ့စကြအောင်ပေါ့နော်ပထမဆုံးအနေနဲ့ကျွန်တော်တို့ YouTube မှာပေါ့နော်ကျွန်တော်တို့ live stream မလုပ်ခင်မှာကျွန်တော်အနေနဲ့ဒီ OBS နဲ့အရင်ဆုံးချိတ်ဆက်ရမှာဖြစ်တယ်ပေါ့နော် Okay ဒါဆိုရင်တော့ကျွန်တော်တို့ YouTube Studio ကိုတွားလိုက်မှာပေါ့နော်live stream လုပ်မှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်တို့ဒီတောက်မှာကျွန်တော် go live ဆိုတဲ့ဟာကိုကျွန်တော်နှိပ်လိုက်ရတယ်နော် create နှိပ်ပြီးတော့ဒီ go live ဆိုတဲ့ဟာကိုလည်းတွားလို့ရတယ်ပေါ့နော်အဲ့အတွက်ကျွန်တော် go live ကိုတွားလိုက်မယ်ဒါဆိုရင်ပေါ့နော် live လွှင့်တဲ့နေရာကိုရောက်လာပြီပေါ့နော်ဒါပေမဲ့ကျွန်တော်အနေနဲ့ကတော့ OBS နဲ့အရင်ဆုံးချိတ်ဆက်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော် OBS ကိုဝင်လာခဲ့မယ်ပေါ့နော် OBS ကိုရောက်လာပြီဆိုတော့ねကျွန်တော်တို့ကကင်မရာနဲ့ချိတ်ဆက်ရမယ်နောက်တစ်ခုပြကြတော့ကျွန်တော်တို့ string key တွေကျွန်တော်တို့ထည့်ရမှာဖြစ်တယ်ကင်မရာနဲ့လွှင့်မလားဒါမှမဟုတ်ကျွန်တော်တို့က YouTube တန်းပဲလွှင့်မလားဆိုရင်တော့ကျွန်တော်တို့ပေါ်မူတည်တယ်ပေါ့နော်ကျွန်တော်အနေနဲ့ဒီကိုယ့်ရဲ့မျက်နှာထည့်ချင်တယ်ဆိုရင်တော့ကျွန်တော်တို့ကင်မရာနဲ့ချိတ်ရမှာဖြစ်တယ်ပေါ့နော်ကျွန်တော်ကင်မရာနဲ့ချိတ်တဲ့ခါမှာကျွန်တော်ကတော့ဒီကင်မရာနဲ့ပဲချိတ်ဆက်မှာဖြစ်တယ်အဲ့အတွက်ကြောင့်ကျွန်တော်တို့ပထမဆုံးအနေနဲ့ကျွန်တော် string key ကိုယင်ထည့်တာကိုလုပ်ပြမှာဖြစ်ပါတယ်ပေါ့နော် string key ကိုထည့်မယ်ဆိုရင်ကျွန်တော်တို့ကဒီ setting ကိုလာမယ်ပြီးတဲ့ခါမှာကျွန်တော် string ကိုဝင်ရမှာဖြစ်တယ်ပေါ့နော်ပြီးတဲ့ခါမှာကျွန်တော်ဒီနေရာမှာကျွန်တော်ထည့်ထားတဲ့အဟောင်းတော့ရှိတယ်ပေါ့နော်ကျွန်တော်ဒီမှာရွေးလိုက်ရတယ် YouTube မှာ live လွှင့်မှာလားနောက်တော့ဒီ Facebook မှာလား Twitter မှာလားအစပေါ့နော်ကျွန်တော်တော့ custom လို့ပဲဘယ်လိုရွေးလိုက်ဆိုတော့ကျွန်တော်ကိုယ်ပိုင်စိတ်ကြိုက်ပေါ့နော်အဲ့တော့ကျွန်တော်တို့ YouTube ပြန်လာမယ်ခဏကျွန်တော်ဒါ live လွှင့်တဲ့ studio ထဲမှာရောက်နေပြီပေါ့နော်အဲ့အတွက်ကြောင့်ကျွန်တော်တို့က live လွှင့်ဖို့တော့သူအစင်သေးတော့စောင့်နေတယ်ပေါ့နော်ကျွန်တော်ဒီနေရာမှာကြည့်ရမှာ string setting ဆိုတဲ့နေရာမှာကျွန်တော်တို့ကဒီမှာဒီ string ရဲ့ server ပေါ့နော်အဲ့ကောင်ကျွန်တော် copy လိုက်မယ်ဒီကောင် copy ပြီးတော့ကျွန်တော်ဘယ်မှာထည့်မယ်ဆိုရင်တော့ဒီ server ဆိုတဲ့နေရာကို copy ထည့်လိုက်မှာဖြစ်တယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီအောက်ကပေါ့နော် string key ဆိုတဲ့ဟာကလေးကြတော့ကျွန်တော်တို့ဒီမှာပေါ့နော်အဲကောင် string key ကို copy မယ်ပြီးရင်ကျွန်တော်တို့ကနော်ကျွန်တော် page လောက်လိုက်ပေါ့နော်ဟုတ်ပြီပြီးဆိုတာနဲ့ကျွန်တော်တို့ apply နှိပ်လိုက်မယ်ပြီးရင် okay ပေါ့ okay ဒါဆိုရင်တော့ကျွန်တော်တို့ live လွှင့်ဖို့အတွက်တော့ပထမတစ်ဆင့်တော့ပြီးသွားပြီပေါ့နော်ဒါဆိုရင် live stream လုပ်လိုက်တာနဲ့ YouTube မှာလည်းတစ်ခါလဲ stream ဖြစ်ပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ကကင်မရာနဲ့ချိတ်မှာကိုဘယ်လိုမျိုးချိတ်ရမလဲဆိုတော့ကျွန်တော်အနေနဲ့ဆက်ပြီးတော့လုပ်ပြမှာဖြစ်ပါတယ်ကင်မရာနဲ့ချိတ်တဲ့ခါမှာကျွန်တော်တို့ကဒီ HDMI ဒီမေးပေါ့နော်ကြိုးတစ်ချောင်းလို့မယ်ကင်မရာမှာကျွန်တော်တို့ HDMI ကတော့ဒီ mini ဖြစ်တယ်ပေါ့နော်အသေးစားဖြစ်တယ်အဲ့အတွက်ကြောင့်ကျွန်တော်တို့တစ်ဖက်ကအသေးစားတစ်ဖက်က HDMI ရဲ့အကြီးစားပေါ့နော်နောက်တစ်ခုလုံမှာကတော့ကျွန်တော်တို့ကင်မရာနဲ့ချိန်မှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်တို့အနေနဲ့တခြားသော switcher ကြီးတွေနဲ့မသုံးဘူးဆိုရင်ကျွန်တော်တို့အနေနဲ့ video capture ပေါ့နော်ဒီလိုမျိုး video capture အသေးစားလေးနဲ့ကျွန်တော်တို့ချိတ်ဆက်ပြီးတော့ကျွန်တော်တို့ဒီ computer နဲ့သုံးပြလို့ရတယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်ကင်မရာတစ်ချက်ချိတ်လိုက်အောင်ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ရဲ့ဒီ HDMI မေးအကြီးနဲ့ပေါ့နော်ကျွန်တော်တို့ဒီ video capture ကိုကျွန်တော်တို့အနေနဲ့ချိန်ရမှာဖြစ်တယ်အဲ့ဒါဆိုကျွန်တော်ထည့်လိုက်ဒီလိုပုံစံလေးရလာမယ်ပြီးတဲ့ခါမှာကျွန်တော်တို့ကကွန်ပျူတာနဲ့ချိန်ရမှာဖြစ်တယ်ပေါ့နော်အဲ့ဆိုကျွန်တော်ကင်မရာကိုဖွင့်မယ် Okay အဲ့ဒါဆိုကျွန်တော်ဒီကောင်ကိုကျွန်တော်ရဲ့ကွန်ပျူတာမှာထည့်မှာဖြစ်တယ်ပေါ့နော်အဲ့ဆိုကျွန်တော်ထည့်လိုက်မယ်Okay ထည့်လိုက်ပြီဆိုတာနဲ့ကျွန်တော်ရဲ့ကင်မရာကတော့တစ်ချက်ပေါ့နော် screen ရဲ့ off သွားမှာဖြစ်တယ်ပေါ့နော်ကျွန်တော်ဒီကင်မရာမှာပေါ့နော်အဲ့ဆိုကျွန်တော် OBS မှာကျွန်တော်ကင်မရာကိုထည့်မှာဖြစ်တဲ့အတွက်ပေါ့နော်အပေါင်းနှိပ်ပြီးတော့ကျွန်တော်ဒီမှာ video capture ပြီးတော့မှကျွန်တော်ဒီနေ့ဒီမှာ webcam ဆိုတဲ့ဟာကိုကျွန်တော်ရေးလိုက်မှာဖြစ်တယ်ပြီးရင်ကျွန်တော်ဒီနေရာမှာဗာရေးရမယ်ဆိုတော့ USB video ပေါ့နော်ပြီးရင် okay နှိပ်မယ်ကျွန်တော်အနေနဲ့ပေါ့နော်ကင်မရာမှာသွားပြီးတော့ဖွင့်ပြရမှာဖြစ်တယ်ကျွန်တော်ရဲ့ကင်မရာဒီထဲမှာဝင်လာပြီပေါ့နော်ဝင်လာပြီဖြစ်တယ်ဒါပေမဲ့ကျွန်တော်ရဲ့ဒီကင်မရာကြီးတွေဆိုရင်ကျွန်တော်တို့ကဘေးမှာစာတန်းနေပါအဲ့ဒါကိုကျွန်တော်ဖျောက်ဖို့အတွက်ကိုကျွန်တော်တို့ကဒီ info ပေါ့နော်ကင်မရာမှာရှိတဲ့ info ကိုနှစ်ချက်သုံးချက်လောက်နှိပ်လိုက်ပေါ့နော်ပြောင်းအောင်ပေါ့အဲ့ဆိုကျွန်တော်ဒီမှာတော့ highlight အရင်ဖြစ်နေကျွန်တော်ဒီမှာအရင်မောင်တော့ပေါ့နော်ကျွန်တော်ဒီမှာ IS ကလည်းအရင်ဘေးရောက်တွေထားနေပေါ့နော်အဲ့အတွက်ကြောင့်ကျွန်တော်တို့ဒီမှာ battery တော့ကုန်နေတယ် battery ကုန်ရင်တော့သူကတော့ပြတာပေါ့နော်တခါတည်းဝင်နေအဲ့ဆိုရင်ကျွန်တော်ဒီကောင်ကိုကျွန်တော်တို့နေတသေးလေးတွေပေါ့နော်ကျွန်တော်ဒီမှာ video တွေ live လွှင့်နေဆိုရင်ကျွန်တော်ဘေးမှာတသေးလေး short ချလိုက်ရတယ်ပေါ့နော်ပြီးမှကျွန်တော်ကဒီ program တွေကိုထည့်မှာအခုအားလုံးက preview မှာပဲကျွန်တော်ထည့်ထားတာပေါ့နော်အဲ့ဆိုကျွန်တော် live တကယ်လွှင့်တော့မယ်ဆိုရင်တော့သူကတော့ program မှာသွားမှာဖြစ်တယ်ပေါ့နော်အဲ့အတွက်ကြောင့်ကျွန်တော်တို့ကအခုက live လွှင့်ဖို့အဆင်သင့်ဖြစ်သွားပြီပေါ့နော်ကင်မရာလည်းထည့်ထားပြီးနောက်တော့ကျွန်တော်တို့အနေနဲ့ video အခြားသောဟာတွေထည့်လို့လည်းရတယ်ပေါ့နော်အဓိကတော့ကျွန်တော်ဒီမှာပြချင်တာတော့ကင်မရာနဲ့ဘယ်လိုချိတ်ဆက်လဲနောက်ပြီးတော့ကျွန်တော်တို့ဒီ live stream လုပ်ဖို့အတွက်ဟိုပြောမယ်ဆိုရင်တော့ဒီ string key တွေဘယ်လိုထည့်ရမလဲဆိုတော့လုပ်ပြပေးတာပဲဖြစ်တယ်ပေါ့နော်ပြီးရင်ကျွန်တော် YouTube ကိုပြန်လာမယ် YouTube ပြန်လာတဲ့ခါမှာဆိုရင်ကျွန်တော်တို့ကဒီမှာနာမည်တွေပြောင်းချင်လားကျွန်တော် edit ကိုနှိပ်လိုက်မယ်ပေါ့နော်အဲ့ဆိုရင်ကျွန်တော် live stream ရဲ့နာမည်ကိုပြောင်းလို့ရတယ်ကျွန်တော် description တွေကပါတယ်ကျွန်တော်ရေးလို့ရတယ်နောက်ပြီးတော့ဒီ live က private လား public လားပေါ့နော်ကျွန်တော်လောလောဆယ်ကျွန်တော်ကဒီကောင်ကတော့ private နဲ့ပဲထားလိုက်ပါတော့ကိုတကယ် live လွှင့်မယ်ဆိုရင်တော့ public ထားမှာဖြစ်တယ်ကျွန်တော်ကတော့ဒီမှာ tutorial လောက်တာဖြစ်တဲ့အတွက်ကျွန်တော် private ပဲထားလိုက်မှာဖြစ်တယ်ပေါ့နော်နောက်တော့ဒီ live ရဲ့ category ကဘာလဲပေါ့ education ဘိုင်းလားဘာလဲ entertainment လားပေါ့နော် okay ကျွန်တော်အနေနဲ့ how to လို့ပဲယူထားလိုက်ပါပေါ့နော်ပြီးတော့ကျွန်တော်တို့ဒီ live ရဲ့တက်နေကိုလည်းကျွန်တော်တို့ပြောင်းလို့ရတယ်ပေါ့နော်
နောက်တစ်ခုကကြတော့ဒီ live ကိုလွှင့်ပြီးတာနဲ့ဘယ်မှာသိမ်းမလဲပေါ့နော် live stream မှာလားကျွန်တော်တို့လောက်ထားတာပေါ့နော်live stream မှာကျွန်တော်ထားလိုက်ရတယ် okay နောက်တစ်ခုကကြကျွန်တော် audience မှာကကြကျွန်တော်ဒီ live က clay တွေတွက်လားမဟုတ်လားเนาะကျွန်တော်ရွေးချယ်လို့ရတယ် okay အခြားသောဟာတွေလည်းကျွန်တော်အများကြီးပဲပေါ့နော်တက်တွေလည်းတွဲလို့ရတယ်ပေါ့နော်နောက်တစ်ခုလည်းကြကျွန်တော်တို့ရဲ့ဒီ video ရဲ့ဘာသာစကားတွေကဘာသာစကားလဲနောက်ပြီးတော့ကျွန်တော် video ကဘယ်နေ့မှာကျွန်တော် record လုပ်မလဲပေါ့နော် okay ဒါကတော့ကျွန်တော်တူတော့ပြောကြမလို့တော့ဘောနော်တချို့ကြတော့လည်းသိပြီးသားတွေလည်းဖြစ်မှာပေါ့နော်နောက်တစ်ခုလည်းကြတော့ကျွန်တော် live chat မှာကြကျွန်တော်တို့အနေနဲ့ဒီ live chat သူများတွေလာလုပ်လို့ရလားမလုပ်လို့မရဘူးလားပေါ့နော်ကျွန်တော်တို့မှာပြောင်းလို့ရတာပေါ့နော်အားလုံးပြီးဆိုတာနဲ့ကျွန်တော်တို့ကဒီမှာ save ကိုနှိပ်ရမှာဖြစ်တယ်ပေါ့နော် save ကိုကျွန်တော်နှိပ်လိုက်မယ်အဲဆိုရင်ကျွန်တော်ဒီမှာပြောင်းဖြစ်သွားမှာပေါ့နော်နောက်တစ်ခုလည်းကြတော့ဒီမှာ string setting ဆိုတာအားလုံးသိတဲ့အတိုင်းပဲကျွန်တော်အဓိက live လွှင့်ဖို့တော့ကိုကျွန်တော်တို့ကဒီမှာလာပြီးတော့ string key တွေယူတယ် server တွေယူတယ်နောက်ပြီးတော့ကျွန်တော်တို့ဒီမှာပြောင်းလဲရ360 video မျိုးလားမဟုတ်ဘူးပေါ့နော်နောက်တစ်ခုကြတော့ကျွန်တော်တို့ဒီမှာ enable DVR ပေါ့နော် digital video recorder အနေနဲ့ကျွန်တော်ထပ်ထားတယ်နောက်တစ်ခုကြတော့ကျွန်တော် data ပေါ့နော် delay ကတော့လုံးဝ delay မထားဘူးပေါ့နော်နောက်တစ်ခုကြတော့ကျွန်တော်တို့ဒီ crop caching ကကြကျွန်တော်ဘာသာပြန်လိုမျိုးပုံစံမျိုးပေါ့နော်ကျွန်တော်မလုပ်ဘူးပေါ့နော် okay နောက်တစ်ခုကတော့ကျွန်တော် analysis ကကြတော့ဘာလဲဆိုတော့ကျွန်တော်တို့ဒါ live လွှင့်မှာပဲသိမှာပေါ့နော်ဘယ်နှစ်ယောက်ကြည့်လဲဘယ်သူကြည့်လဲဘယ်သူမကြည့်လဲဆိုတာကိုကျွန်တော်တွေးနိုင်တယ်ပေါ့နော်နောက်ဘယ်နှစ်ဦးကြည့်နေလဲနောက်တစ်ခုကဘယ်နှစ်ယောက် play နေတယ်နောက်ပြီးတော့ဟို watch time ဘယ်နှစ်နာရီလောက်အများတွေဝင်ကြည့်နေလဲပေါ့နော်နောက်တစ်ခုဒီမှာဆိုရင်ကျွန်တော်တို့ stream head ပေါ့နော်အဲ့ဒါကကြဘာလဲဆိုတော့ကျွန်တော် live လွှင့်နေနေမှာဆိုရင် internet အခြေအနေကဘယ်လိုရှိလဲသူပျော်ပြနေမှာဖြစ်တယ်ပေါ့နော်ဒါဆို live လွှင့်ဖို့ပေါ့နော် ready ဖြစ်ပြီပေါ့အဲ့ဆိုရင်ကျွန်တော်တို့က OBS မှာလာပြီးတော့ပေါ့နော် just stream နေလိုက်တာနဲ့ဒါ live YouTube မှာစလွှင့်ရင်ပေါ့နော်အဲ့အတွက်ကြောင့်ကျွန်တော်ရဲ့ဒီ video ကိုကျွန်တော်ထည့်မှာဖြစ်တဲ့အတွက် transition ကိုကျွန်တော်ပြောင်းလိုက်မှာဖြစ်တယ်ပေါ့နော်အဲ့ဆိုကျွန်တော်ဒီမှာဝင်ပြီးတဲ့အခါမှာကျွန်တော် start stream နေလိုက်မယ်ဆိုရင်ကျွန်တော်ဒါ live ကစလွှင့်ပြီပေါ့နော်ကျွန်တော် YouTube မှာပြန်လာမယ်ခဏလေးစောက်ပြီပေါ့နော်အဲ့ဆိုရင်ကျွန်တော်ဒီမှာသူ connect ပေါ့နော်လုပ်နေပြီပေါ့အဲဆိုရင်ဒီမှာ YouTube မှာလည်း live လွှင့်နေပြီပေါ့နော်အဲဆိုရင် YouTube မှာကျွန်တော်ရဲ့ camera နဲ့လည်းပေါ်တယ်နောက်ပြီးတော့ကျွန်တော်ထည့်ချင်တဲ့ video တွေကျွန်တော်တို့ OBS မှာတွားနေတယ်ဆိုရင်လည်းသူကဒီမှာလွှင့်နေမှာဖြစ်တယ်ပေါ့နော်ကျွန်တော်ကဘာဖြစ်လို့ဒီ screen မှာပေါ်နေလဲဆိုတော့ကျွန်တော်အခုကဒီ screen မှာဖွင့်ထားတဲ့အတွက်ပေါ့နော်ဘာဖြစ်လဲဆိုတော့ကျွန်တော်ဒီမှာ display ဒီကောင်ညနေပြင်ယူထားတာပေါ့နော်အဲ့အတွက်ကြောင့်ကျွန်တော်ဒီနေရာမှာဒီလိုပုံစံလေးပေါ်နေမှာဖြစ်တယ်အခြားသောကျွန်တော်ဗီဒီယိုတွေပါဖွင့်မယ်ဆိုရင်လည်းကျွန်တော်တို့ကဒီခါတဲ့ OBS မှာပေါ့နော်ထုတ်လိုက်တာနဲ့ကျွန်တော်ဒီမှာရောက်လာမှာဖြစ်တယ်ပေါ့နော်ကျွန်တော် live ကပေါ့နော်ပြီးတော့မယ်ဆိုရင်ကျွန်တော်တို့ဒီမှာ end stream ကိုနှိပ်ပြီးတော့ပိတ်မယ်နောက်ပြီးတော့ကျွန်တော်ဒီနေရာမှာ stop stream ဆိုတဲ့ဟာကိုကျွန်တော်တို့ပိတ်ရမှာဖြစ်တယ်ပေါ့နော်ဒီနှစ်ခုပိတ်ရမှာဖြစ်တယ်ဒါပေမဲ့ကျွန်တော်ကတော့ record ရိုက်နေတဲ့အတွက်ကျွန်တော်တော့ဗီဒီယိုတော့မဖွင့်ပြတော့ဘူးအဓိကတော့ကျွန်တော် stream ကိုဘယ်လိုမျိုးချိန်မလဲနောက်ပြီးတော့ကျွန်တော် camera ဘယ်လိုချိန်မလဲဆိုတော့ကျွန်တော်အနေနဲ့လုပ်ပြပေးတာပဲဖြစ်တယ်ဒါဆိုရင်ပေါ့နော်ကျွန်တော်ရဲ့ဒီ tutorial ကိုကြိုက်နေတတ်မယ်လို့မျှော်လင့်ပါတယ်ပေါ့နော်ဒါကတော့ YouTube မှာကျွန်တော်အနေနဲ့ stream လုပ်မယ်ဆိုရင်ဘယ်လိုမျိုးလုပ်ရမလဲဆိုတော့ကျွန်တော်အနေနဲ့လုပ်ပြပေးတာပဲဖြစ်ပါတယ်ပေါ့နော်ဒါဆိုရင်ကျွန်တော်ရဲ့ tutorial ကတော့ဒီလောက်ပါပဲအားလုံးပဲပေါ့နော် like လုပ်လို့အဆင်ပြေမယ်လို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ထားပြီးတော့ခေါင်းလောင်းလေးကိုနှိပ်ထားခြင်းအပြင်နောက်ထပ် video တွေကိုတိတိတင်နိုင်ပေါ့နော်လေ့လာနိုင်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်